လိုပဲဖြစ်ပါတယ်တော့ဒီလို wifi ပေါ်တော့လုံးလိုက်ပြီဗျဒီလိုဆိုတော့ဒီလိုဘောဘလို့ဖြစ်နေတာဒီလိုပတ်ပြီးတော့ဘောဒီလိုဖြစ်နေတာဘာဖြစ်လာလဲဗျာဒီလိုပိုင်းနင်းလည်းပိုးရတယ်ကျွန်တော်လည်းမကြည့်ဘူးဘောဘာချက်ဗီဒီယိုကြည့်ဒီလိုမှကျွန်တော်ဒီဗီဒီယိုကြည့်တယ်လို့ဒီလိုမျိုးလည်းcomment ရေးရလားနင်းလည်းမတီးသွားဗီဒီယိုကြည့်နေတယ်လို့ကြည့်နေတယ်လို့မှတ်လို့ပြပါလို့အောင်းဟုတ်ကဲ့မဟုတ်ပါဘူးဘာလို့လဲนี่แหละพายงนี่แหละไอ้ตอนนี้เนี่ยที่นี่เนี่ยเจ้านี่ผมทำนี่เนี่ยผมရောက်ပြီဟုတ်လားကျွန်တော်တပိပြီးဆိုတော့တားလုံးမယ်ဖတိဒီပဲလုံးမယ်တားတော့မိုင်းဒီนี่ရောက်တော့ဟိုမရှိမှတူးတွေ့ကောင်းလိုက်တာတူးမလို့တော့တက်ပြီးဆက်ဆက်မိုက်ကတော့တိုင်းကျွန်တော်အရင်တော့ကလေးတော့မိုက်ကတော့တိုက်လို့မိုက်ခွတ်စားဆိုတော့တစ်ပင်ပေါ်ပဲတက်ပြီးရဘာမှမလုပ်တစ်ပင်ပေါ်ပဲတက်အဲဆိုပြီးမှကြောက်အော်ဒီမိုက်ကတော့ကျွန်တော်တော်တော်ညစ်တယ်ဒုံပီလေးတစ်ကောင်တွေ့ရတော့ကျွန်တော်မစီရတာတေးပဲတေးသွားအတူမတူပါဒီနေ့မတူစမ်းပါโอ้ตีပြီဟာလာပါခင်နှစ်ခုတော့မှနှစ်ခုမဟုတ်လားပဲတခုကအဲ့လိုပေါက်နှစ်ပေါက်ဖြစ်လာတော့ကျွန်တော်ပြောရဦးဒီဒါကြတော့ကျွန်တော်မိုက်ကအပိုင်းတက်ပါပိုင်းတင်ကျွန်တော်ဒီဗီဒီယိုလုပ်တဲ့ဟာကျွန်တော်လည်းတခြားသူတွေဥပမာမြန်မာခွဲပါတို့သူဖန်လင်းတို့သူတို့အားကြလို့ကျွန်တော်လည်းဒီလို like လုပ်တာဗျာနောက်တစ်ခုရပြန် microSD ကို free download ရတယ်ကျွန်တော် download လေးပြင်ပို့ပြပေးတော့ကျွန်တော်လည်း microSD စောကြည့်ချင်တယ်microSD မစောဘူးဗျကျွန်တော် free download လေးသိကျွန်တော်လည်းပို့ပြပေးကြပါအောင်လို့တောင်းဆိုပါတယ် download လေးသိ free download လေးသိပို့ပြပေးအိုးမတော်ဘူးနေတယ်မတော်ဘူးလေဒါပေမဲ့ free download လေးသိcomment ပြီးလို့ရပါဘူးကျွန်တော်လည်း microSD စောကြည့်နေပါတယ်မိုက်ကိုစီးတောင်းရတဲ့တခုရှိနေတယ်ကျွန်တော်ဗျာအဲ့ရင်လည်းကိုမဒီလိုကြပါတော့ပြီးတောင်းရတဲ့အဒီမှာအများကြီးပဲတဲ့ application အဲ့ဒါတကယ်တော့ download ရမှာကျွန်တော်တုံးပြီးပါမှဒီရပါဗျဟောမယ်အဲ့နာမည်ရော application နာမည်ဖုန်းနံပါတ်မဟုတ်လို့ရပါဘူးကျွန်တော်ညရောက်လို့ရတယ်ကျွန်တော်အဲ့ရဆံပြီးတော့တီးညမှာပြီးနေရတော့မပတ်ချင်တယ်ချူရညမှာပတ်မပြီးဘူးဇုံပြီးလည်းအကိုက်မကန်ရဘူးအခုလို့ဟာဗျာရှောင်းတော့ပြီး
ကျွန်တော်မှလည်းနွားလို့မျိုးတကယ်ကြီးရောက်ရှိရဗျအိုးဒါပဲဟိုလောက်အောင်မလေးဖားနဲ့ကိုမလုပ်ဘူးဗျာโอ้ยพี่ဖားနဲ့ဒီတော့စားစရာသူ့ကောင်သူ့ကျင်းတော့ပါကြသူ့လည်းတကောင်းမှဒီကသူ့တကောင်ရပါဘူးစကားတွေ့ချင်းတော့ကျွန်တော်ညမြောက်ကိုပိုးတွေးမှရမယ်။ဒါကလည်းစားလာပြီဆိုတော့တို့ဗျာအသားချင်မှရ။အော်စားကြည့်မလား။ဒီရောက်ဗျာ။ကျွန်တော်ဘိုက်စားနေလို့သူ့ကျွေးလို့မရ။ဘိုက်စားနေလို့ကျွေးလို့မရဘူး။ကိုရအသားဆိုင်လားလေးနဲ့ကျွေးပြီးတော့ရိုင်းတက်တယ်လို့ကြာကျွန်တော်လည်းထားကြိုက်စိတ်သားအစိမ်းမကြွေးတော့တူတွေချက်ပြီးတော့မှတိုင်းကျွေးလိုက်ရောစားတော့မစားဘူးတော့အယူပဲစားလေကိုရစကားကြနေနေမကျွေးဘူးရဟောင်းနေနဲ့အမျိုးဝေးကိုဒီကိုရတော့မွေးလို့မရဘူးတို့မစားဘူးအယူပဲစားကြခွေးခွေးတော့အယူကြည့်ရတယ်ကျွန်တော်သူတို့မွေးလို့ဖြစ်နေလို့သူကအယူပဲတောင်းလုံးစမ်းပါဗျာဒီတော့ဘာပါဗျာဒီတော့အောင်ရနောက်ဆုံးတော့ကိုရှာပြီးညရုံမှာအစင်းလေးရတယ်ဒီကမီးပြောင်းလိုက်ဆောင်ဒီပြောင်းလိုက်ဆောင်မီးပြန်လာပြီဒါရမီးပြန်တော့ရည်တော့မီးပြန်တော့တော့ဘုရားမီးတော့ဘာလို့လဲပြည့်နေတယ်လို့ခေါ်ရတယ်အဲ့တော့ဒီတော့ဒီတော့လာမယ်အင်းလေးစာဒီမှာတွေ့ရအောင်တို့ပြအင်းလေးစာတွေတော့မြင်လောင်းနေကိုသာဝေးလို့အဲ့ဒီအဲ့ဒီမှာရတယ်ဒီစနမဆိုရတဲ့ဒီလေးနဲ့ပြောလိုက်တော့ဒီ48မှာကိုညံ့ရောဒါမဲ့လူတွေကတော့ကျွန်တော်အင်္ဂလိပ်စာပြရတယ်ဒါမဲ့ကိုငါရောက်တော့မရ credit ဒီပဲတရားလုံးပဲရောဘယ်လိုပြဘယ်လိုပြလို့ရ
ဒီပြက်တွေ့ရတာတော့ level ပတ်မင်းကစားနေနေဘာပြောလဲအိုးနောက်တူတော့ကောင်းမယ်ဒီရလေးဆောင်လို့ဒီနေ့မတူမတူတိုင်းလူတာနေအောင်ကျွန်တော်ပစုံချိုးတော့အခုစောက်တယ်အစောက်တွေမရှိတော့ဟာအဲ့စောက်တွေအရေးကြီးရလေဗျာကျွန်တော်မော့ထည့်ထားတာမော့သုံးပြီးကျွန်တော်မသိတော့ဘူးအဲ့လိုဆိုဘယ်လိုလုပ်ရမှာတော့ထားလိုက်ပါတော့လေသွားပြီဗျာကျွန်တော်အမော့တွေထည့်တာလကားအောင်ကြည့်တော့အားတတော့သူကပစ္စည်းလုံကြီးတွေပဲကျွန်တော်ထည့်ထားတာဆိုခရက်ဒစ်တွေပဲတည်းလုံကြီးကြည့်လိုက်ရောဒီရောဒီရဆမ်းလေးတွေဗျာတိတ်ကညက်လာပါပြီဆိုရကျွန်တော်နောက်တစ်ပိုင်းမှာကျွန်တော်မြေပြန်းနဲ့လာခဲ့ပါမယ်ဗျာဘိုင်ဘိုင် see you နောက်တစ်ခါတွေ့မယ်